နိုင်ငံသူနိုင်ငံသားပေါင်း PNT အသေးသေးကတင်ဝေးပြီးကိုစိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PP TV ဖွဲ့သားတွေကဆုမကောင်းတောင်းပေးလိုက်ရပါတယ်။အခုချိန်ကစပြီး PP TV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမမျိုးတော်ရပါပထမဆုံးတင်ဆက်ပေးမှာကတော့မြေပြင်အုပ်ချုပ်ရေးလုပ်ငန်းစဉ်တွေတိုးမြင့်လှုပ်ဆောင်နိုင်တဲ့အတွက်နိုင်ငံတကာကနေ NUG ကိုအတိအမှတ်ပြုဆက်သွယ်လာနေပြီလို့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်ပြောကြားလိုက်တဲ့သတင်းမှာ
မြေပြင်အုပ်ချုပ်ရေးလုပ်ငန်းစဉ်တွေတိုးမြင့်လှုပ်ဆောင်လာနိုင်တဲ့အတွက်နိုင်ငံတကာကနေ NUG အစိုးရကိုအတိမတ်ပြုမှုတွေပြုလုပ်နိုင်ဖို့ဆက်သွယ်လာနေကြပြီဖြစ်ကြောင်းပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်ကပြောကြားလိုက်ပါတယ်ကြာကာလတည်သင်္ဒရာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေး30မြင်းဆောင်2022မေလ5ရက်မှာပြုလုပ်ခဲ့ရာဗဟိုကော်မတီဥက္ကဋ္ဌဖြစ်တဲ့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်ကအခုလိုပြောကြားလိုက်တာဖြစ်ပါတယ်ပြည်သူလူထုရဲ့လူမှုဘဝလုံခြုံရေးကအထူးအရေးကြီးလို့အုပ်ချုပ်ရေးကိစ္စများဆောင်ရွက်ရမှာလုံခြုံရေးကဏ္ဍကိုလည်းအထူးအလေးထားပြီးဆောင်ရွက်သွားကြရန်လိုကြောင်းမိမိတို့ရဲ့မြေပြင်အုပ်ချုပ်ရေးလုပ်ငန်းစဉ်များတိုးမြင့်လှုပ်ဆောင်လာနိုင်တဲ့အတွက်နိုင်ငံတကာမှ NUG အစိုးရကိုအတိမတ်ပြုမှုများပြုလုပ်နိုင်ရန်ဆက်သွယ်လာနေပြီဖြစ်ကြောင်းပြည်ထောင်စုဝန်ကြီးချုပ်မိုင်းဝန်းခိုင်တန်ကပြောကြားလိုက်တာပါဒါ့အပြင်အမျိုးသားညူရီအစိုးရရဲ့ကြာကာလအုပ်ချုပ်ရေးလုပ်ငန်းတွေကမြေပြင်မှာပုံမသက်ဝင်လှုပ်ရှားနေပြီဖြစ်ကြောင်းအခက်အခဲအမျိုးမျိုးကြားမှာမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များဖွဲ့စည်းပြီးအဖွဲ့ဝင်များကမြေပြင်မှာကြိုးပမ်းအားထုတ်လှုပ်ဆောင်နေကြရာဝန်ကြီးဌာနများဘက်ကလည်းပုံမခွန်အားစိုက်လှုပ်ဆောင်သွားကြစေခြင်းကြောင်းလဲပြောကြားခဲ့တာတွေ့ရပါတယ်အစီအဝေးမှာပြည်သူဝန်ဆောင်မှုလုပ်ငန်းတွေအတွက်မြေပြင်လုပ်ငန်းအဖွဲ့များကြားပူးပေါင်းချိတ်ဆက်ဆောင်ရွက်နိုင်ကြရေးလိုအပ်တဲ့ဘတ်ဂျက်များရထားသတ်မှတ်ချထားပေးနိုင်ရေးပြည်내တိုင်ပင်ခံကောင်စီများဒိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီတွေနဲ့တွဲဆောင်မဲ့အခြေအနေတွေကိုအကြေတဝင်းဆွေးနွေးခဲ့ကြပါတယ်။အစီအဝေးသို့ဗဟိုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအတွင်းဝန်များတက်ရောက်ခဲ့ကြပါတယ်။ဆလတင်ဆက်ပေးမှာကတော့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နဲ့အမျိုးသားညွရေးအစိုးရပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေတို့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တယ်ဆိုတဲ့သတင်းမှာကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဒေါက်တာနွေလင်ဟေဇာနဲ့အမျိုးသားညွရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေတို့တွေ့ဆုံမှုကိုမေလ5ရက်မှာဗီဒီယိုကွန်ဖရင့်နဲ့ပြုလုပ်ခဲ့ကြပါတယ်မြန်မာနိုင်ငံမှာလည်းရှစ်ဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့ဆက်လင်းပြီးစစ်ဘေးရှောင်ပြည်သူများအတွက်ကျန်းမာရေးစောင့်ရှောက်မှုအပါအဝင်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများပေးအပ်နိုင်ရေးကိစ္စများအယက်သားအစိုးရအုပ်ချုပ်မှုစီတို့ပြန်လည်ရောက်ရှိရေးအားလုံးပါဝင်တဲ့ဖြည့်ရှင်းနည်းများရှာဖွေနိုင်ရေးဖြစ်ပွားနေတဲ့ပဋိပက္ခများအကြမ်းဖက်မှုများရန်တက်ရင်းနဲ့နိုင်ငံရေးအကျဉ်းသားများလွတ်မြောက်ရေးဒေသအတွင်းနဲ့နိုင်ငံတကာအသိုင်းအဝန်းကကူညီဆောင်ရွက်ပေးသင့်တဲ့ကိစ္စရပ်များပေါ်ဆွေးနွေးဖလှယ်ခဲ့ကြပါတယ်။ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကလက်တွေ့ပြည်သူဝန်ဆောင်မှုလုပ်ငန်းဆောင်ရွက်ချက်များကိုရှင်းလင်းပြခဲ့ပြီးအထူးကိုယ်စားလှယ်ကမြန်မာနိုင်ငံရှိလူသားချင်းစာနာမှုအကူအညီအရေးပေါ်လိုအပ်နေသူများထံကိုထိရောက်စွာထောက်ပံ့ဆောင်ရွက်နိုင်ရေးအတွက်နိုင်ငံတကာမှပံ့ပိုးလှုပ်ဆောင်နိုင်မယ့်နည်းလမ်းများကိုပါဝင်ပတ်သက်သူများအားလုံးနဲ့ဆွေးနွေးတိုင်ပင်ပြီးဝိုင်းဝန်းအဖြေရှာနိုင်ရန်သုံးသပ်ဆွေးနွေးမှုများပြုလုပ်ခဲ့ပါသည်ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဒေါက်တာနွေလင်ဟေဇာကမလ6ရက်မှာကျင်းပပြုလုပ်မဲ့မြန်မာနိုင်ငံကိုလူသားချင်းစာနာမှုအကူအညီများပေးအပ်ရင်းနဲ့ဆက်လင်းတဲ့အဆင်အစည်းအဝေးမှာဦးစားပေးဆွေးနွေးသင့်တဲ့အကြံပြုချက်တွေကိုမေလ3ရက်မှာထုတ်ပြန်ကြေညာထားပြီးဖြစ်ကြောင်းနဲ့ထုတ်ပြန်ချက်မှာလူသားချင်းစာနာမှုအကူအညီတွေလုပ်ငန်းတွေကိုအကောင့်ထဲပေါ်ရမှာနေဆက်ဖြတ်ကျော်ထောက်ပံ့မှုများအပါအဝင်အပြည့်ပြည့်ဆိုင်ရာလူသားချင်းစာနာမှုဥပဒေနဲ့အညီဖြစ်စဉ်ဟန်အထူးအလေးပေးအပြေရှားရမှာဖြစ်ကြောင်းတိုက်တွန်းအကြံပြုထားတယ်လို့ပြောကြားခဲ့ပါတယ်။လူသားချင်းစာနာမှုထောက်ပံ့ခြင်းလုပ်ငန်းတွေကိုတာဝန်ယူဆောင်ရွက်နေတဲ့တာဝန်ခံဝန်ထမ်းတွေကအတူတက်ရောက်ခဲ့ကြပြီးလုပ်ငန်းများဆောင်ရွက်ရမှာကြုံတွေ့ရတဲ့အခက်အခဲတွေနဲ့မြေပြင်အခြေအနေတွေကိုရှင်းလင်းဆွေးနွေးခဲ့ကြပါတယ်။ပြည်သူကိုဗဟိုပြုတဲ့ချင်းကမှုအစီအစဉ်တွေကသာမြေပြင်ရှိစစ်ဘေးရှောင်ပြည်သူများထံကိုအကူအညီတွေရောက်ရှိနိုင်လိမ့်မယ်ဆိုတဲ့အချက်ကိုလည်းအထူးကိုယ်စားလှယ်ကနားလည်လက်ခံခဲ့ပြီးမြန်မာနိုင်ငံကိုတွားရောက်မဲ့ခရီးစဉ်မှာဦးစားပေးလှုပ်ဆောင်မဲ့ကိစ္စရပ်တွေကိုလည်းရင်းနှီးပွင့်လင်းစွာဆွေးနွေးခဲ့ကြတယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်အခုတင်ဆက်ပေးမှာကတော့အကြံဖတ်စစ်ကောင်စီရဲ့ဝါရဖြတ်မီဒီယာ MRTV application ကို Google Play Store နဲ့ Apple Application Store တို့ကနေဖယ်ရှားလိုက်တယ်ဆိုတဲ့သတင်းမှာ
အကြံဖတ်စစ်ကောင်စီရဲ့ဝါရဖြတ်မီဒီယာဖြစ်တဲ့ MRTV ကို application ကိုမိတ်ဆက်ပွဲပြုလုပ်ပြီးတရက်အကြာမှာပဲ Google Play Store နဲ့ Apple Application Store တို့က MRTV application ကိုဖြုတ်ချဖယ်ရှားလိုက်ပါတယ်အကြံဖတ်စက်ကောင်စီရဲ့မြမအတန်နဲ့ရုပ်မြင်သံကြား MRTV application မိတ်ဆက်ပွဲကိုအကြံဖတ်စက်ကောင်ဆောင်မင်းအောင်လှိုင်ကအခမ်းအနားနဲ့မိတ်ဆက်ပွဲပြုလုပ်ခဲ့တာဖြစ်ပြီးတော့မိတ်ဆက်ပွဲလုပ်ပြီးနောက်တစ်ရက်မှာပဲဖယ်ရှားခံလိုက်ရတာပါ Justice for Myanmar က application ရေးသားထုတ်ပြန်တဲ့ American company APPS Web Social LLC ရဲ့နာမည်ကိုထုတ်ဖော်ပြောကြားပြီးနောက် company ကရင်း application ကိုဖြုတ်ချခဲ့ခြင်းဖြစ်တယ်လို့ဖော်ပြထားတာတွေ့ရပါတယ်APPS Web Social Company အနေနဲ့အကြံဖတ်စက်ကောင်စီရဲ့ application တွေကို APP Store နဲ့ Play Store တို့ကနေအလင်းမြန်ဖယ်ရှားပေးမှုအတွက် Justice for Myanmar ကကြိုဆိုရဲလို့လည်းဖော်ပြထားတာတွေ့ရပါတယ်။ဒါပြင် Apple Company နဲ့ Google ရဲ့မိခင် Company ဖြစ်တဲ့ Alphabet တို့အနေနဲ့ယင်းတို့ရဲ့ platform တွေရဲ့ဝန်ဆောင်မှုဟာအကြံဖတ်စက်တက်ရဲ့ယင်းတို့ထိ ंछ ုပ်ထားတဲ့အဖွဲ့အစည်းအလုံးကိုအလုံးစုံတားဆီးပိတ်ပင်ဖို့အတွက်လည်း Justice for Myanmar ကတောင်းဆိုထားပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ PVTV ရဲ့ YouTube Channel ကနေရရှိလာတဲ့ဝင်ငွေတွေကကြဆုံ PDF တွေရည်ရွယ်ပြီး NUG Bond ဝယ်ယူပေးမယ့်အစီအစဉ်စတင်နေပြီဆိုတဲ့သတင်းမှပြည်သူခုခံတွန်းလှန်စစ်အတွင်းကြီးမြတ်စွာနဲ့ကြဆုံအသက်ပေးခဲ့ရတဲ့ PDF တွေအတွက်ရည်ရွယ်ပြီး PVTV ရဲ့ YouTube Channel ကရရှိလာတဲ့ဝင်ငွေတွေကနေ NUG Bond ဝယ်ပေးမယ့်အစီအစဉ်ကိုစတင်လှုပ်ဆောင်နေပြီဖြစ်ပါတယ်ကာကွယ်ရေးဝန်ကြီးဌာန MOD စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာန MOPFI နဲ့ Public Voice Television PVTV တို့ပူးပေါင်းပြီးလှုပ်ထားတဲ့ဒို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစည်းအဝေးကိုပြည်သူ့ကာကွယ်ရေးတပ်မတော်ဖွဲ့စည်းခြင်းတစ်နှစ်ပြည့်နေ့ဖြစ်တဲ့မေလ5ရက်နေ့မှာစတင်လိုက်တာပါအကြံဖတ်ဆရာနာရှင်ကိုအမြင့်ဖြတ်ချင်းမုံမဲ့ຫນွေဦးတော်လှန်ရေးရဲ့ပြည်သူခုခံတွန်းလှန်စစ်အတွင်းမှာရင်သွေးတဦး၊လင်းယောက်ျားသုံးမဟုတ်ဇနီးမယားတဦး၊ဖခင်သုံးမဟုတ်မိခင်တဦး၊ဆွေမျိုးသားချင်းတဦးစသဖြင့်ဆုံရှုံလိုက်ရတဲ့မိသားစုတစုရဲ့ဆုံရှုံမှုဟာဘာနဲ့မှအစားထိုးလို့မရ။ဖြေသိမ့်ပေးလို့မရနိုင်ပေမဲ့ကျန်ရသူမိသားစုတွေရဲ့ဘဝနောင်ရေးအတွက်စောင့်ရှောက်မှုတစုံတရာပေးနိုင်ဖို့ယင်းဒီပေးဆက်ခဲ့သူတို့ရဲ့ကိုယ်စားအသက်ရှင်ကျန်ရနေကြသူတွေအားလုံးမှာတာဝန်ရှိတယ်လို့ခံယူပါရယ်။ကြာဆုံးခဲ့တဲ့ PDF တွေရဲ့ကျန်ရသူမိသားစုတွေကိုဝိုင်းဝန်းစောင့်ရှောက်ကြရမှာကအသက်ရှင်ကျန်ရကြသူအားလုံးရဲ့တာဝန်ပါ။ဒီခံယူချက်တိုင်းຫນွေဦးတော်လှန်ရေးရဲ့ပြည်သူခုခံတွန်းလှန်စစ်အတွင်းကြည်မြတ်စွာအသက်ပေးခဲ့ကြတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေအတွက် PVTV ရဲ့ YouTube Channel ကိုပြည်သူတွေကြည့်ရှုကြရတာရရှိလာတဲ့ဝင်ငွေတွေကနေ NUG ဘွန်းတွေကိုတစ်လလျင်3ဦးနှုန်းဝယ်ယူပေးသွားမှာဖြစ်ပါတယ်လို့ဖော်ပြထားတာတွေ့ရပါတယ်။ဒေါ်လာရေးအတွက်အသက်ပေးခဲ့ကြတဲ့ PDF တွေရဲ့အကြံရေးသူမိသားစုတွေအတွက်ဘွန်းဝယ်ယူပေးခြင်းသူတွေရှိပါကလည်း PVTV ကိုဆက်သွယ်နိုင်ပြီး PVTV ကကာကွယ်ရေးဝန်ကြီးဌာနစီမံကိန်းဗဏ္ဍာရေးနဲ့ယင်းဒီမြုံနှံမှုဝင်ကြီးဌာနတို့နဲ့ချိတ်ဆက်ကဝယ်ယူပေးသွားမှာဖြစ်ပြီးဝယ်ယူပေးခြင်းသူတွေရှိပါက Our Spring Hero Facebook Page ရဲ့ Messenger မှာတစင်ဆက်သွယ်ဝယ်ယူမှာနိုင်ပါတယ်။ကြာဆုံးခဲ့တဲ့ຫນွေဦးသူရဲ့ခေါင်းရဲ့တော်လန်ရေးအမည်ပါဝင်တဲ့ Bond စာချုပ်ကိုအလူရှင်တံပေးပို့သွားမှာဖြစ်ပြီး NUG က Bond ငွေတွေပြန်လည်ထုတ်ပေးတဲ့အခါမှာတော့ကြဆောင်ခဲ့ကြရတဲ့ PDF တွေရဲ့ကျန်ရသူမိသားစုတွေစီကိုတင်ငွေတွေရောက်ရှိအောင် MOD, MOPFI နဲ့ PVTV တို့ကတာဝန်ယူပေးပို့သွားမှာဖြစ်ပါတယ်။ကျန်ရသူမိသားစုတွေနဲ့ချိတ်ဆက်လို့မရတာမျိုးဆက်ခမဲ့ကျန်ရသူမရှိတာမျိုးဖြစ်ခဲ့မယ်ဆိုရင်လည်းအဆိုပါငွေကိုကြဆောင်သူရဲ့အကောင့်တွေနဲ့သက်ဆိုင်တဲ့ဆောင်ရွက်မှုတစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်တယ်လို့ဖော်ပြထားတာတွေ့ရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဟွန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ပြတ်ချင်းမုံရင်လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာပဲဖြစ်ပါတယ်။စကိုင်းတိုင်းမြန်မာပင်ခရိုင်နယ်ကမြန်မာပင်အရှေ့ချမ်းနဲ့ဆလင်းကြီးမြောက်ချမ်းတို့ပူးပေါင်းထားတဲ့ရွာပေါင်းစုံသပိတ်စစ်ကြောင်းကလည်းဒီနေ့မနေ့မှဆရာနာရှင်စန့်ကျင်ရေး422ရက်မြောက်နေ့ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြပြည်သူတွေဒေါ်လာရေးခရီးချမ်းကိုရင်ဆိုင်ကြအောင်ပွဲစီကိုခြိတက်ကြဆိုတဲ့စာသားတွေကင်ဆွဲပြီးအကြံဖက်ဆရာနာရှင်ကြာရှုံးရေးဟစ်ကြွေးတန်တွေနဲ့ဆန္ဒပြခြိတက်လှည့်လည်ခဲ့ကြတာပါ
စကိုင်းတိုင်းရေမာပင်မြို့နယ်ရဲ့ရွှေအုပ်ကံလူထုသပိတ်စစ်ကြောင်းကလည်းဒီနေ့မနေ့မှာဆရာနာရှင်စန့်ချင်ရေးဆန္ဒပြလှုပ်ရှားမှုသပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြပြည်သူတွေကစစ်ခွေးတွေကအကုန်ပြစ်တာမဆိုင်သလိုမနေကြပါနဲ့ဆိုတဲ့စာသားတွေကန်ဆောင်ပြီးအကြမ်းဖက်ဆန္ဒရှင်ကြာရှုံးရေးဟစ်ကြွေးတန်တွေနဲ့ချီတက်ဆန္ဒပြခဲ့ကြတာပါစကိုင်းတိုင်းရွှေပုံမြို့နယ်ရဲ့ကျေးရွာဒေဝါကပြည်သူတွေကလည်းအကြမ်းဖက်ဆန္ဒရှင်ကြာဆုံးရေးဆန္ဒပြလှုပ်ရှားမှုကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်ဆန္ဒပြပြည်သူတွေရဲ့ရွှေခွန်မြေတပိတ်စစ်ကြောင်းကအကြမ်းဖက်ဆန္ဒရှင်စန့်ချင်ရေးအတွက်ဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြသလိုအမျိုးသားညိုရေးအစိုးရကိုထောက်ခံတဲ့စာသားတွေကိုကင်ဆယ်ထားတာလည်းတွေ့ရပါတယ်။ဒါကတော့ဧပြီလ6ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မနက်ငယ်သူနိုင်ငံသားအပေါင်းဆွေရောက်ကိုပါလုံခြုံရေးချမ်းကြပါစေကြောင်း PPTV အဖွဲ့သားများကစူတောင်းမြတ်တာပို့သလိုက်ရပါတယ်အခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အဆင်အုံမြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်မင်းနိုင်နေဦးပါပထမအဆုံးအနေနဲ့ဝန်မနာနေမြေရေးစကန်ကို PDF များဝင်ရောက်ရှင်းလင်းပြီးရှို့စစ်ကောင်စီတပ်ဖွဲ့ကစကန်စွန်ကွာထွက်ပြေးသွားတဲ့သတင်းတင်ဆက်ပါမယ်အကြံဖက်စစ်ကောင်စီစစ်သားများနဲ့ရဲတပ်ဖွဲ့ဝင်များစကန်းစွန်ခွာထွက်ပြေးသွားပြီးနောက်ကဏီမြို့နယ်ဝန်မနာနေမြေရဲစခန်းကိုဒေသကာကွယ်ရေးမာမိတ်တပ်ဖွဲ့များကဝင်ရောက်ရှင်းလင်းခဲ့ကြောင်းသတင်းရရှိပါရသည်။မေလ၄ရက်နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်များဟာစကန်းစွန်ခွာထွက်ပြေးသွားခြင်းဖြစ်ကြောင်း MDF ကသတင်းထုတ်ပြန်ထားပါသည်။စစ်ကောင်စီတပ်ဖွဲ့ဝင်များဟာစကန်းဝန်းကျင်တွင်မြေမြုံမိုင်းများထောင်ခဲ့ပြီးအဆိုပါမိုင်းများကိုနှိမ့်မိကာပြည်သူ၂ဦးခြေထောက်များပြတ်သွားကြောင်းလည်း MDF ထံမှသိရပါသည်။အဆိုပါဝန်မနာနေမြေရဲစခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကနှစ်ကြိမ်ဝင်ရောက်တိုက်ခတ်ခဲ့ကြောင်းမင်းကင်ကဏီမြို့နယ်အတွင်းရှိအကြမ်းဖက်စစ်ကောင်စီအခြေစိုက်စခန်းနှစ်ခုထဲမှတစ်ခုဖြစ်ကြောင်း MDF ကဆိုပါတယ်ဆက်လက်ပြီးတင်ဆက်မှာကတော့မုံရွာကြောက်ကလန်းတွင်စစ်သားများလိုက်ပါလာတော့ကမိုင်းဆွဲခံရက12ဦးသေဆုံးတဲ့တွင်တင်ဆက်ပါမယ်စကိုင်းတိုင်းမုံဝါမြို့နယ်ကြောက်ကလန်းပိုင်းနေလစီဆိုင်အနီးမေလ9ရက်နေ့မွန်းလွဲ2နာရီခန့်တွင်စစ်သားများလိုက်ပါလာတဲ့အင်စီကားတစ်စီးကိုဒေသကာကွယ်ရေးတပ်ဖွဲ့များကမိုင်းဆွဲတိုက်ခတ်ခဲ့ပြီးစစ်သား12ဦးသေဆုံးခဲ့ကြောင်းသိရှိရပါသည်အဆိုပါအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များလိုက်ပါလာသည့်အင်စီကားကိုမုံရွာ Ranger Group နှင့် True Army တပ်ဖွဲ့ကရှစ်ထပ်မိုင်းတစ်လုံးအောင်မိုင်း3လုံးဖြင့်ဖောက်ခွဲတိုက်ခတ်ခဲ့ခြင်းဖြစ်ကာစစ်သား12ဦးသေဆုံးခဲ့ကြောင်းမုံရွာ Ranger Group ကထုတ်ပြန်ထားပါသည်စစ်စေးပြုတ်လို့ရန်လာတဲ့အကြံဖက်စစ်ကောင်စီအုပ်စုမိုင်းဆွဲတိုက်ခတ်ခံရပြီးစကုပ်ဦးသေဆုံးတဲ့တွင်ဆက်လက်တင်ဆက်ပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်ရာသကုန်းကျွော်ရွာမှာအကြံဖက်စစ်သားများဟာအနီးရှိအင်ဘက်ကွေမှာစစ်စေးပြုတ်လို့ရန်လာခဲ့ရာခင်ဦးစပုတ် organization KSO အဖွဲ့မှမိုင်းဆွဲတိုက်ခတ်ခဲ့ကြောင်းမေလ6ရက်နေ့တွင်ထုတ်ပြန်ထားပါတယ်။ KSO အဖွဲ့ဟာမေလ2ရက်နေ့တွင်အင်ဘက်ကျွော်ရွာတိုက်ပွဲအတွင်းလက်နက်ပစ္စည်းများဆုံးရှုံးခဲ့ရပြီးမေလ3ရက်နေ့တွင်အကြံဖက်စစ်ကောင်စီတပ်သားများရှိရာနေရာနှစ်ခုတွင်ဒရုန်းချတိုက်ခတ်ခဲ့ရာဒရုန်းဆုံးရှုံးခဲ့ရကြောင်းသိရှိရပါသည်။အဆိုပါအခက်အခဲများကြောင့်မစ်ရှင်များယာယီရန်နာထားမည်ဟုကြေညာထားတော်လဲမေလ6ရက်နေ့တွင်မစ်ရှင်တစ်ခုနှင့်ပြန်လာခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ထားပါသည်။နောက်ဆုံးအနေနဲ့ဖရူဇိုမြို့နယ်တွင်စစ်ကောင်စီရင်နှင်းများကိုကင်းအီပူပေါင်းတပ်ဖွဲ့နှစ်ကြိမ်တိုက်ခိုက်စစ်ကားနှစ်စီးမီးလောင်ပျက်စီးပြီးစစ်သား3ဦးတမန်နေတေဆုံးတဲ့တဲ့ရင်တင်ဆက်မှာပါကင်းအီပြည်နယ်ဖရူဇိုမြို့နယ်အတွင်း၌အကြမ်းဖက်စစ်ကောင်စီစစ်ရင်နှင်းများကိုကင်းအီတပ်မတော် KA နှင့်ကင်းအီအမျိုးသားကာကွယ်ရေးတပ် KNDF ပူပေါင်းတပ်ဖွဲ့ကမေလ4ရက်နေ့၌နေရာနှစ်ခုတွင်နှစ်ကြိမ်တိုက်ခတ်ခဲ့ပြီးစစ်ကားနှစ်စီးမီးလောင်ပျက်စီးကစစ်သား3ဦးတမန်နေတေဆုံးတန်ရာကြောင်း KNDF ကသတင်းထုတ်ပြန်ပါတယ်မီလာလေးရဲ့နက်၄နာရီကျော်တွင်ဖရူဇိုမြို့နယ်ဘက်မှပေါ်လခဲမြို့နယ်နန်းဖဲကျွော်ဘက်သို့ထွက်ခွာလာတဲ့စစ်ကောင်စီရင်နှန်းကိုကင်နီပူပေါင်းတပ်ဖွဲ့ကမိုင်းဆွဲပစ်ခတ်တိုက်ခိုက်ရာစစ်ကားနှစ်စီးမီးလောင်ပျက်စီးသွားပြီးစစ်သားများတေဆုံးထိခိုက်မှုရှိနိုင်ကြောင်းနက်၁၀နာရီကျော်အထိ KNDF ကပျောက်ကြားပစ်ခတ်တိုက်ခတ်ခဲ့ကြောင်းသိရှိရပါသည်တိုက်ပွဲဖြစ်ပေါ်ရာနေရာမှာစစ်ကောင်စီတပ်များဆုတ်ခွာသွားပြီးတဲ့နောက် KNDF ကနေမြေရှင်းလင်းစဉ်ကြည်အချို့နှင့်စစ်သုံးဆောင်ပစ္စည်းအချို့တင်စီရမိခဲ့သည်ဟု KNDF ကဆိုပါတယ်
ရင်ပြင်မေလာလေးရဲ့နနက်9နာရီ၌ဘရူးဆိုမျိုးအမတ်ဆလေးစစ်လေးကျင့်ရေးအကြောင်းမှာထားလက်ကျရဘက်သူရိတ်ခါနေခရမ်းဖို့တော့စစ်ကောင်စီရင်နှန်းကိုလော့ဂျစ်ကူကျေးရွာအနီးတွင်ကင်နီပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ရာတနအိနီးပါတိုက်ပွဲဖြစ်ပွားပြီးစစ်သား3ဦးသေဆုံးကထိခိုက်ဒဏ်ရာရရှိသူများရှိကြောင်းတိုက်ပွဲနှစ်ခုတွင်ကင်နီပူးပေါင်းတပ်ဖွဲ့မှဒဏ်ရာရရှိသူမရှိကြောင်း KNDF ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ chicken laser ya ba ro pi tu pi ta baung lo khmya ye ne ha so yin phin chanar ro pi tu taw lan ye ye a ye ji de pi tu ka ko ye tat phwet ko 2021 khone me la 9 ya ne ma sa tin ti thong khe da ha tanit ti ti yaw la khe pi phit par de de lu phit la ya chin ye a chang ka ro chanar roပြည်သူလူထုကဒီမိုကရေစီနိလန်တကြတင်မြောက်ထားတဲ့အစိုးရကိုရုပ်ောက်ပွဲရလက်ကိုအလေးမထားပဲဖျက်သိမ်းခဲ့တဲ့မင်းအောင်လိုက်ဟာပြည်သူတို့ရဲ့အာဏာကိုသိမ်းပြီးတော့ဗိုလ်ချစိုးမိုးနေတဲ့အကြောင်းပြည်သူတို့ဟာမိမိတို့တာလင်းအချုပ်အခြာအာဏာပိုင်ရှင်အစ်စ်ဖြစ်တယ်ဒီတိုင်းပြည်ရဲ့အရှင်သခင်အစ်စ်များဖြစ်တဲ့အားလျော်စွာဒီလိုနိလန်းမကြတဲ့အချမ်းဖက်ဥပဒေမဲ့လှုပ်ဆောင်ခြင်းကနဲ့ကာကွယ်နေရန်မြန်မာနိုင်ငံအနန္တအပြားမှာငင်းချမ်းစွာဆန္ဒဖော်ထုတ်ခဲ့ကြပါတယ်ဒီလိုရိုးသွားစွာဒီမိုကရေစီနိလန်းဖြစ်ဖော်ထုတ်ခဲ့ပေမဲ့ဖေဗရူလာ9ရက်နေ့နောက်ပိုင်းကနေစပြီးတော့ပြည်သူလူထုကိုအကြောက်တရားနဲ့ချင်းချောက်ပြီးတော့နက်ကုတ်ခေတာဖြစ်ပါတယ်ဒီလိုမင်းအွန်လိုင်းနဲ့စစ်တပ်ဟာပြည်သူလူထုကိုနက်ကုတ်တဲ့နေရာမှာလုံးဝကြောက်တူးတုံအောင်သူတို့တာလင်းဒီတိုက်ပြည်ရဲ့ကံကြမ္မာကိုခြေလှယ်နေတဲ့လူပြည်သူလူထုဟာသူတို့တွန်တလူတွန်မောက်လူမောက်လူရတဲ့အရာလို့ထင်အောင်သူတို့လှုပ်ဆောင်ခဲ့ကြပါတယ်စန္ဒဖို့တို့တဲ့ရဲဘော်ရဲဘက်ဒီလူငယ်လူရွယ်များကိုခေါင်းတက်တက်မှပြစ်တက်ပြီးတော့တောက်လျှောက်ကျွန်တော်တို့ပြစ်တက်လာခဲ့တာအခုဆိုရင်လူပေါင်း 1,800 ကျော်ကိုအကြောင်းမဲ့ပြစ်တက်ခဲ့ကြပြီးဖြစ်ပါတယ်လူပေါင်း 1,300 ကျော်ကိုလည်းအမျိုးမျိုးနှိပ်စက်ဖမ်းဆီးထားပြီးဖြစ်ပါတယ်သူရဲ့လှုပ်ဆောင်မှုကြောင့်ပြည်သူလူထု 9,300 ကျော်ဟာမိမိအိမ်မှာမနေရဘဲနဲ့ထွက်ပြေးနေရပါတယ်ဒီလိုဖြစ်လာတဲ့အတွက်ကြောင့်ပြည်သူလူထုများကိုတိုင်ကာကွယ်ရတော့မှဆိုတာပြည်သူလူထုကသိရှိသွားတဲ့အတွက်ပြည်သူလူထုကိုကာကွယ်ရန်ဖိတ်ဆစ်တတ်တဲ့တပ်မတော်ဟာဒီအလုပ်ကိုမလုပ်နိုင်တဲ့အတွက်ကြောင့်ပြည်သူကာကွယ်ရေးကိုဖိတ်ဆစ်ခဲ့ရခြင်းဖြစ်ပါတယ်ဒီလိုဖိတ်ဆစ်တဲ့နေရာမှာအလွာပေါင်းစုံကပြည်သူလူထုများပါဝင်ပါတယ် Generation Z ကိုတဲ့လူငယ်များနောက်တစ်ခါရပ်ပဲ့လူအဖွဲ့အစည်းမျိုးမျိုးပါတီပေါင်းစုံနဲ့တကတိုင်းဒလနဲ့ကဲအဖွဲ့အစည်းများအားလုံးပါဝင်ပြီးပုံပေါင်းဆောင်ရွက်ခဲ့ကြတဲ့အတွက်ကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဟာတပြေးပြေးနဲ့အင်အားကြီးများလာပြီးအခုဆိုရင်တပ်ရင်းပေါင်း250ကျော်တပြေးလုံးမှာဖွဲ့စည်းထားခဲ့ပြီးဖြစ်ပါတယ်လူအင်အားလည်းကျွန်တော်တို့တော်တော်များတောင့်တနေပြီးဖြစ်ပါတယ်ပထမပိုင်းမှာလက်လွတ်သနတ်တင်နေပဲဖြစ်တယ်လို့ကျွန်တော်တို့တော်လန်လာခဲ့ကြမယ်မဲ့အခုချိန်မှာတော့ပြည်သူလူထုရဲ့ဝိုင်းဝန်းကူညီမှုတည်ထွေကြံစမှုနောက်ကြောင့်လက်နဲ့ကောင်းတယ်လေကြိုင်လာနိုင်ကြပြီဖြစ်ပါတယ်ဒါကြောင့်မလို့တစ်ဖက်ရန်သူကလည်းကျွန်တော်တို့ချေမုန်းတဲ့အခါမှာတော်တော်ထိရောက်သွားပြီးမင်းအောင်လိုင်ရဲ့လက်အောက်ကစစ်တပ်များဟာပြည်သူလူထုဘက်ကိုပြောင်းလဲပြီးတော့ဘက်ပြောင်းလာတာလည်းအများကြီးဖြစ်လာပြီးဖြစ်ပါတယ်။တတိယကျွန်တော်တို့ရဲ့အောင်မြင်မှုဖြစ်ပါတယ်။ဒီလိုအောင်မြင်လာအောင်အဖက်ဖက်ကနေကျွန်တော်တို့ကိုညီကြတဲ့ပြည်သူလူထုများပြည်သွေးပြည်ပရှိအလို့ရှင်များနောက်မိမိတို့ရဲ့အသက်ကိုပဏာဏမထားဘဲနဲ့စွန့်စားပြီးတော့ပါဝင်ခဲ့ကြတဲ့ Generation Z လူငယ်များကျောင်းသားအရွယ်များအားလုံးကိုကျွန်တော်အနေနဲ့အထူးပဲဂုဏ်ပြုလိုပါတယ်။နောက်တစ်ခါဒီလိုမျိုးဖြစ်လာအောင်
ဒီနေ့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 ဒ
ဒီတော်လည်းဟာအနာဂတ်မှာပြည်ထောင်စုမြန်မာနိုင်ငံရဲ့တမိုင်းကိုသူရစ်ခဲ့မှာဖြစ်ပါတယ်။ကျောင်းတင်ကန်းစာဒီမှာလည်းကျွန်တော်တို့ထည့်သွင်းပြီးတော့တင် အင်းချောင်းများပျက်စီးသွားတဲ့ဖွဲ့များမိရှုခံရတဲ့ဤဝါများအားလုံးနဲ့တကွအသက်ကိုပေးဆက်သွားခဲ့ကြတဲ့ကျွန်တော်တို့ရဲ့ရေးပေါ်ရေးပဲများအားလုံးကိုကျွန်တော်အနေနဲ့အထူးလေးစားဦးညွှတ်လိုပါတယ်ဆက်လက်ပြီးတော့ဒီတော်လန်ရေးကိုကျွန်တော်တို့လုံးဝပြည်မြောက်တည်အထိကျွန်တော်တို့မလျှော့တော့ဇွဲလုံးလာတဲ့နဲ့ဆက်ပြီးတော့ကြိုးစားကြပါလို့လည်းတိုက်တွန်းပြောကြလိုပါတယ်အားလုံး ဒုက္ခဆင်းရဲကနေလွတ်မြောက်ပြီးတော့တာယာဝပြောတဲ့ပြည်ထောင်စုမြန်မာနိုင်ငံတော်တစ်ကိုအမြန်ဆုံးတိဆောက်ကြပါစို့ ကျေဘော်တို့အခုဆိုရင်ပြည်သူ့ကာကွယ်ရေးတပ်မတော် PDF ကိုတီထောင်တာတနည်းတင်းတင်းပြည်မြောက်ခဲ့ပြီလေဒီတနည်းဆိုတဲ့အချိန်အတွင်းဂုံယောင်ပြောင်တဲ့တပ်မတော်စစ်တစ်ခုကိုတီထောင်ပြီးဆရာနာရှင်စံကြီးရည်ပြည်သူ့ခုခံတွန်းလှန်စစ်ကိုရွရွချွံချွံဆင်နွှဲနေကြတဲ့ရဲဘော်တယောက်ချင်းစီတိုင်းကိုဥညွတ်လေးပြုတ်လိုက်ပါတယ် ဒီနေ့ဒီရက်မှာငါတို့အထူးသတိရနေမိတာကတော်လန်ရေးတွင်ကြဆုံးခဲ့တဲ့ရဲဘော်တွေခြေလက်အင်ကစွန့်လူခဲ့ရတဲ့ရဲဘော်တွေကိုပဲဖြစ်တယ်သူတို့အားလုံးဟာပြည်သူသူရဲကောင်းတွေဖြစ်အစင်မြဲမော်ကုန်းတင်ဘုံပြူရမယ်ပုဂ္ဂိုလ်တွေဖြစ်တယ်ဒီလိုတော်လန်စစ်ကိုထိတိယောက်ယောက်ဆင်နွှဲနိုင်မှုဆိုတာ ပြည်သူတွေရဲ့ဆွလုံနေနာခံမှုပါအဓိကကြတယ်ဆိုတာကိုလည်းမမေ့မလျော့ရှိရတယ်။ငါတို့တပ်မတော်အနေနဲ့ပြည်သူဂျေစုကိုအစဉ်ဦးထိပ်ထားပြီးပြည်သူကိုယိုကျိုးတယ်ပြည်သူကိုနာခံတယ်ပြည်သူကိုကာကွယ်ဆောက်ရှောက်တယ်တပ်မတော်ဖြစ်အောင်မမေ့မသောကြိုးစားတိစောက်ကြဖို့လိုတယ်။ ပြည်သူကတာဝန်ကြီးတယ်ပြည်သူဆိုတဲ့အထဲမှာဆက်အာနာရှင်အုပ်ဆိုးမှုကိုလုံးဝလက်မခံကြောင်းကိုယ့်ရဲ့အသက်မွေးဝမ်းကြောင်းအလုပ်ကံကိုဆွတ်လွတ်ပြီးအာနာဖီဆန်ခဲ့ကြတဲ့ပြည်သူဝန်ထမ်းတွေပါတယ်အာနာသိန်းတာအနှစ်ကျော်ကြာပြီမဲ့လွန်နေပဲမလျှော့ပဲလမ်းမှာပေါ်ထွက်ပြီးအသက်ဆုံးဆန္ဒပြနေတဲ့လူငယ်တွေအမျိုးသမီးတွေပါတယ် စစ်ကောင်စီရဲ့အကျဉ်းစခန်းတွေထဲမှာချုပ်နှောင်ခံရမြင်မှန်နှိပ်စက်ခံနေရတဲ့ရဲဘော်တွေပါတယ်စစ်ကောင်စီတပ်ရဲ့လူသက်မီးရှို့အကြမ်းဖက်မှုကိုနေ့စဉ်ရက်စက်ခံနေရပေမဲ့ PDF နဲ့တော်လန်ရေးအပေါ်အားပေးထောက်ခံမှုမပြတ်တဲ့ကြီးလက်နေတိုင်းရင်းသားပြည်သူတွေပါတယ်အချိန်ကစစ်ကောင်စီလက်အောက်ခံ ဖြစ်ခဲ့ပြီမဲ့အကြမ်းဖက်မှုတွေကိုမသတိလို့စစ်ကောင်စီကိုစွန့်ခွာပြီးပြည်သူနဲ့ပူးပေါင်းလာတဲ့တပ်မတော်သားတွေပြည်သူရဲတပ်ဖွဲ့ဝင်တွေပါတယ်သူတို့အားလုံးဟာငါတို့အလေးမြတ်ပြုရမယ်ပြည်သူတွေပဲဖြစ်တယ်ပြည်သူကတာဝန်ကြီးချိန်မှာဒီတော်လန်ရေးအောင်ပွဲခံတဲ့အထိတိုက်ပွဲဝင်ကြဖို့ကငါတို့ပြည်သူကာကွယ်ရေးတပ်မတော်ရဲ့ တာဝန်ဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်ထူထောင်ရမှာကူညီမှုစောင့်ရှောက်မှုထောက်ပံ့မှုပေးခဲ့ကြတဲ့မဟာမိတ်တ
တိုင်းသားတော်လှန်ရေးအဖွဲ့အများရဲ့ကျေးဇူးကိုလည်းငါတို့အလေးနဲ့ထားရမယ်တော်လှန်ရေးစင်နွှဲရမှာ PDF ရဲဘော်တွေနဲ့လက်တွဲရှေ့ဆောင်တိုက်ပွဲဝင်နေတဲ့မဟာမိတ်ရဲဘော်များပေါ်မှာလည်းညီရင်းကိုစိတ်ဓာတ်မွေးမြူပြီးတသွေးတသားသည့်ရှိကြောင်းပေါ်ပြကြရမယ်ဒီနေရာမှာကိုယ်အသိစိတ်ဓာတ်နဲ့ကိုဒေသလိုက်တော်လှန်ရေးစုဖွဲ့များဖွဲ့စည်းလှုပ်ရှားနေတဲ့ပျောက်ကြားရဲဘော်တွေနဲ့လည်းနားလည်မှုရှိရှိခံရညီညီလက်တွဲအလုပ်လုပ်ကြဖို့လိုတယ်မုတ်ဆိုးဆိုင်တင်ဆိုတယ်လို့ပဲ PDF ရဲဘော်များအနေနဲ့အနှစ်အတွင်းထိုက်တဲ့စီရေးအတွေ့အကြုံစီရေးအတတ်ပညာများလည်းရှိဘူးရရှိထားပြီးဖြစ်တယ်ပျောက်ကြားစစ်လှုပ်ရှားစေရာမှာပူမိုကျွမ်းကျင်ပိုင်နိုင်ပြီးရန်သူကိုအထိနာအောင်တိုက်ခိုက်နိုင်တဲ့ရဲဘော်တွေဖြစ်လာပြီလို့လည်းယုံကြည်တယ်။ရဲဘော်တွေရဲ့စွမ်းဆောင်မှုကြောင့်တနေ့တခြားအင်အားပြုံးပြီးနေတဲ့စစ်ကောင်စီတပ်ဟာစိတ်ဓာတ်ရလဲပျို့ခဲပျို့ကွင်းနေပြီဆိုတာသိတာလေ။ဒီအချိန်မှာရန်သူကိုအနားမပေးပဲပြည်သူရှေ့မှောက်မှာစစ်အာဏာရှင်တွေဒုထောက်ညှပ်ခံရတဲ့အချိန်ထိအဆမပြအချိန်မြင့်တိုက်ခိုက်ကြဖို့အချိန်ဟာရောက်ရှိလာပြီ။ဒါကြောင့် PDF ရဲဘော်အားလုံးစစ်ဖက်ဆိုင်ရာကျင့်ဝတ်တဲ့စည်းကမ်းများကိုလေးစားလိုက်နာကြပါ။ထက်မိတ်အဆင့်ဆင့်ကိုနားခံကြပါ။သတိဝိရိယနဲ့ဉာဏ်ပညာကိုကောင်းကောင်းအသုံးချကြပါလို့တိုက်တွန်းလိုတယ်။ပြည်သူတော်လှန်ရေးမုတ်ချအောင်ရမည်။လူသားညီညွတ်ရေးဆိုရကာကွယ်ဝင်ကြီးပြည်သူကာကွယ်ရေးတပ်မတော်တီထောင်ချောင်းကျညာချင်းတနည်းပြအမှားစကားလူသားညီညွတ်ရေးဆိုရကာကွယ်ရေးဝင်ကြီးပြည်သူကာကွယ်ရေးတပ်မတော်တီထောင်ချောင်းကျညာချင်းတနည်းပြအမှားစကား2022ခုနှစ်မေလ5ရက်နေ့ရဲဘော်တို့ခုဆိုရင်ပြည်သူကာကွယ်ရေးတပ်မတော် PDF ကိုတီထောင်တာတနည်းပြင်းမြောက်ခဲ့ပြီဖြစ်တယ်ဒီတနည်းဆိုတဲ့အချိန်တွင်ဂုံရောင်ပြောင်တဲ့တပ်မတော်တစ်ခုကိုတီထောင်ပြီးစီအနာရှင်စံကျင်ရေးပြည်သူခုခံတွန်းလှန်စုကိုရွရွချွန်ချွန်ဆင်နွှဲနေကြတဲ့ရဲဘော်တယောက်ချင်းစီတိုင်းကိုဥညွတ်အလေးပြုလိုက်ပါတယ်ဒီနေ့ဒီရက်မှာငါတို့အထူးသတိရနေမိတာကဒေါ်လန်ရေးအတွင်းကြဆုံခဲ့တဲ့ရဲဘော်တွေခြေလက်အင်္ဂါဆုံခဲ့ရတဲ့ရဲဘော်တွေကိုပဲဖြစ်တယ်သူတို့အားလုံးဟာပြည်သူသူရဲကောင်းတွေအဖြစ်အစဉ်အမြဲမော်ကွန်းတင်ဂုဏ်ပြုရမယ့်ပုံကိုယ်တွေဖြစ်တယ်ဒီဒေါ်လန်ရေးကိုထိထိရောက်ရောက်ဆင်နွှဲနိုင်ဖို့ဆိုတာဤသူတွေရဲ့အားပေးထောက်ခံမှုဤသူတွေရဲ့စွန့်လွတ်အနစ်နာခံမှုဟာအဓိကကြတယ်ဆိုတာကိုလည်းမမေ့မလျော့ရှိရမယ်။အရုတ်တံပေါ်အနေနဲ့ဤသူဂျေစုကိုအစဉ်ဥထိတ်ထားပြီးဤသူကိုယိုကျိုးတဲ့ဤသူကိုနာခံတဲ့ဤသူကိုကာကွယ်ဆောင်ရှောက်တဲ့တံပေါ်ဖြစ်အောင်မမေ့မတုံစ조사တိဆောက်ကြဖို့လိုတယ်။ဤသူကတာဝန်ကျေတယ်။ဤသူဆိုတဲ့အထက်မှာဆရာနာရှင်အုပ်ဆိုးမှုကိုလုံးဝလက်မခံကြောင်းကိုယ့်ရဲ့အတမွေးဝမ်းကြောင်းအလုတ်ကင်ကိုစွန့်လွတ်ပြီးအာနာဖီဆန်ခဲ့ကြတဲ့ပြည်သူဝန်ထမ်းတွေပါတယ်အာနာသိန်းနာတစ်နှစ်ကြာကြာပြီမဲ့ဇွဲနှဘဲမလျှော့ပဲလမ်းမတွေပေါ်ထပ်ပြီးအသက်ဆုံးဆန္ဒပြနေတဲ့လူငယ်တွေမျိုးသမီးတွေပါတယ်စစ်ကောင်စီရဲ့အကျဉ်းစခန်းတွေထဲမှာအချုပ်နှောင်ခံရညှင်းပန်းနှိပ်စက်ခံရတဲ့ရဲဘော်တွေပါတယ်စစ်ကောင်စီတပ်ရဲ့လူသက်မီးရှို့အကြမ်းဖက်မှုကိုနေ့စဉ်ရက်ဆက်ခံရပြီမဲ့ PDF နဲ့ဒေါ်လန်ရေးအပေါ်အားပေးထောက်ခံမှုမပြတ်တဲ့ခြေလက်နေတိုင်းရင်းသားပြည်သူတွေပါတယ်တချိန်ကစစ်ကောင်စီလက်အောက်ခံဖြစ်ခဲ့ပေမဲ့အကြမ်းဖက်မှုတွေကိုမတည်လို့စစ်ကောင်စီကိုစွန့်ခွာပြီးပြည်သူနဲ့ပူးပေါင်းလာတဲ့တပ်မတော်သားတွေပြည်သူရဲတပ်ဖွဲ့ဝင်တွေပါတယ်သူတို့အားလုံးဟာငါတို့အလေးမြတ်ပြုရမယ့်ပြည်သူတွေပဲဖြစ်တယ်ပြည်သူကတာဝန်ကျေချိန်မှာ
ဒီတော်လိုင်းရေးအောင်ပွဲခံတဲ့အထိတိုက်ပွဲဝင်ကြဖို့ကငါတို့ပြည်သူကာကွယ်ရေးတပ်မတော်ရဲ့တာဝန်ဖြစ်လာတယ်။ပြည်သူကာကွယ်ရေးတပ်မတော်ထူထောင်ရမှာကူညီမှုစောင့်ရှောက်မှုထောက်ပံ့မှုပေးခဲ့ကြတဲ့မဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့များရဲ့ကျေးဇူးကိုလည်းငါတို့အလေးနဲ့ထားရမယ်။တော်လှန်ရေးဆင်နွှဲရမှာ PDF ရဲဘော်တွေနဲ့လက်တွဲရှေ့ဆောင်တိုက်ပွဲဝင်နေတဲ့မဟာမိတ်ရဲဘော်များအပေါ်မှာလည်းညီရင်းကိုစိတ်သက်မွေးပြီးတသွေးတသားနဲ့ရှိကြောင်းဖော်ပြကြရမယ်။ဒီနေရာမှာကိုယ်အသိစိတ်တဲ့ကိုဒေတာအလိုက်တော်လန်ရေးအစုဖွဲ့များဖွဲ့စည်းလှုပ်ရှားနေတဲ့တောက်ကြားရဲဘော်တွေကိုလည်းနားလည်မှုရှိရှိဟန်ချက်ညီညီလက်တွဲအလုပ်လုပ်ကြဖို့လိုတယ်။မော်ဆိုးဆိုင်နေဆိုလိုပဲ PDF ရဲဘော်များအနေနဲ့တနေ့အတွင်းထိုက်တင်တဲ့စီရေးအတွေ့အကြုံစီရေးတပ်ပညာများလည်းစီးပူးရရှိထားပြီဖြစ်တယ်။တောက်ကြားစစ်လှုပ်ရှားစစ်အရာမှာပုံပုံပန်းကျွမ်းကျင်ပိုင်တိုင်ပြီးရန်သူကိုထိနာအောင်တိုက်ခိုက်နိုင်တဲ့ရဲဘော်တွေဖြစ်လာပြီလို့လည်းယုံကြည်တယ်။ရဘော်တို့ရဲ့ဆန်းဆောင်မှုကြောင့်တနေ့တခြားအင်အားပြုံးတည်နေတဲ့စစ်ကောင်စီတပ်ဟာစိတ်သက်အရလည်းဖြိုဖဲပြိုကွဲနေပြီဆိုတာသိတာလေဒီချိန်မှာရန်သူကိုနားမပေးပဲပြည်သူရှေ့မောင်မှာအာဏာရှင်တွေဒူးထောက်ညံ့ခံရတဲ့အချိန်ထိအဆက်မပြတ်အချိန်နှင်းတိုက်ခိုက်ချဖို့အချိန်ရောက်လာပြီဒါကြောင့် PDF ရဲဘော်အားလုံးစစ်ဘက်ဆိုင်ရာကျင့်ဝတ်နဲ့စည်းကမ်းများကိုလေးစားလိုက်နာကြပါနှင့်အထက်မိတ်အစဉ်စဉ်ကိုနားခံကြပါတရဝိရိယနဲ့ဉာဏ်ပညာကိုကောင်းကောင်းအသုံးချကြပါလို့တိုက်တွန်းလိုတယ်။ပြည်သူတော်လှန်ရေးမုတ်ချအောင်ရမည်။ရှင်မွန်ကာကွယ်ရေးဝန်ကြီး高照没有来九省的不离了吧比是苦也白没有来对于对人撇的比说了啊对于差吧呗白钱跟啥个来说 NUG 啥不会比 PDF 呀一样无呀西龙里家的南阳的家的 NUG 哥啊别的外阿比里家的ပြည်သူတွေရဲ့အတန်တိတ်တပိတ်တွေတကြံခြေတွေနောက်နှိမ့်စင်တဲ့မြမိုဟင်္ဂါပွဲတွေအလှများလာတာနောက်ဆုံးသူပထွေးပုတင်ကိုတကဘာလုံးကပညာဝိုင်းပေးတာတွေတွေ့လိုက်ပြီးခရေကဂရုံကရင်နဲ့တွေ့ယူတွေ့တန်းဖြစ်နေခဲ့တာကဘာအင်အားကြီးသူပထွေးပုတင်တော်ယူကရိန်းကိစ္စနဲ့စိတ်တွေဘလောက်ဖိစီးနေတယ်လဲဆိုပြီးခဲ့တဲ့ရက်ပိုင်းကလူမျိုးကွင်းထွက်လာတာခြေတွေမခိုင်းလက်တွေအကျော်ဆွဲနေတယ်လို့ဖြစ်တာတွေ့တော့မင်းအောင်လှိုင်လည်းမကြခင်ကျိုးစင်ပေါ်ဘလို့ပုံစံနဲ့တက်မလဲဆိုတာပြည်သူတွေအယမ်းသိချင်နေကြပါမာလာပူဆိုးသွားတာသူနဲ့အတူစစ်ခွေးအုပ်စုပြည်သူထံကမတရားယူထားတယ်သူတို့ပိုင်ဆိုင်မှုအန်ယူဂျီပြည်သူအစိုးရကလေလံတင်ရောင်းချမယ်လို့ကြေညာလိုက်ချိန်မှာမင်းအောင်လှိုင်ကျင်ဆိုးငယ်ရိတ်ဝေချောက်ပေါက်ခံရတယ်လို့ဖြစ်ပြီးချက်ချင်းထဤအောင်များနဲ့ကျွန်တော်ကိုယ်တိုင်တွေ့ပါမယ်ဆိုပြီးမျက်နှာဤလေလေနဲ့ကောက်ခါငင်းကထွက်ပြောတာကြည့်မင်းအောင်လှိုင်ယူဖို့တေချာသလောက်ရှိနေပြီဆိုတာသိတာပါလေမင်းအောင်လှိုင်ဟာတိုင်းပြည်ထက်သူ့ပြည်သားစုမတရားပိုင်ဆိုင်တဲ့ပစ္စည်းဥစ္စာပေါ်ကာကွယ်ဖို့အောက်ခြေစစ်သားတွေအသက်နဲ့လဲနေတယ်ဆိုတာသိလာကြတဲ့ရဲဘော်တွေကတော့စီရီယမ်လို့ပြည်သူရင်ဝင်ခုံလုံးကြတယ်အေးသိအောင်တော့ပြောထားမယ်စောမောင်ကိုအယူဆေးထိုးပြီးတန်းရွှေလှုပ်တယ်လို့မင်းအောင်လှိုင်ကိုအယူဆေးထိုးလဲနှွေဦးပြည်သူကမာလာစစ်တပ်ဆိုအမြင့်ပြက်ပဲဆိုတာမမေ့ဘူးတခုတော့တရီပေးလိုက်ပဲမြန်မြန်စီရီယမ်လို့ပြည်သူရင်ဝင်ခိုလုံဖို့အချိန်မီသေးတယ်နော်ဂျူဂျူခေါ် LV ဒစိတ်ပတ်စာအေကြီးကင်ရဖို့အရေးမအလာနဲ့ရောပြီးကျိုးစင်မတက်ချင်ကြပါနဲ့ရဲဘော်တို့ရေယခုနောက်ဆုံးမအလာဟာအောက်တန်းအကြဆုံးလုံးရက်ထဲကအကြဆုံးဖြစ်တဲ့ပြည်သူချင်းချင်းလက်နက်ထုတ်ပေးပြီးတက်ကြဖြတ်ကြဖို့တရားဝင်လူတက်အဖွဲ့သွေးတောက်ဆိုတဲ့အဖွဲ့ကိုဖန်တီးလာတာတွေ့ရပါတယ်
ဒီအကွက်ဟာမြမပြည်သမိုင်းမှာအထူးဆန်းတော့မဟုတ်ပါဘူးရခင်1962တုန်းကလည်းထောက်ပြုတ်ခင်ညွန့်ရဲ့ရုံမှမှုနဲ့ရှုံတွေးခဲ့ရဘူးပါယခုလဲမင်းအောင်လှိုင်ဟာအရင်လိုရမလားလို့ပြည်သူကိုဟင်းတာ900ဆက်သွင်းပြီးသူ့ထွက်ပေါက်ရှာဖို့ပြင်နေဖို့ပေါက်တယ်ဒါဟာပြည်သူတွေကိုအချင်းချင်းရုံရင်းစံကတ်ဖြစ်အောင်လှုပ်ထားပြီးတစ်ဖက်မှာသူတို့ထွက်ပေါက်တွေပြင်ဆင်ဖို့လုပ်နေတယ်ဆိုတာအရှင်းကြီးပါမဟာလမလိမ့်တစ်ဖက်ဖွဲ့လိုက်တဲ့သွေးတောက်အဖွဲ့ဆိုတာမင်းအောင်လှိုင်စစ်တပ်အတူတူပါပဲဒါကိုပြည်သူအားလုံးကလည်းသိတယ်လို့နိုင်ငံတကာကလည်းစောင့်ကြည့်နေကြပါပြည်သူတွေအဖို့ကတော့နေ့စဉ်နဲ့အမျှမာလာစစ်တပ်ရဲ့မတရားဖမ်းဆီးတပ်ဖြတ်ခံနေရတာနှစ်ချီကြာလာခဲ့ပြီသွေးတောက်အဖွဲပေါ်လာတာအတွက်တော့အယံမှန်အောင်ဘာကြောင့်လဲဆိုရင်သွေးတောက်မပေါ်လဲမာလာစစ်တပ်ကနေ့စဉ်ပြည်သူကိုစိတ်ထင်တိုင်းရက်ဆက်တပ်ဖြတ်နေတာအားလုံးသိပါပဲဘာထူးလို့လဲသွေးတောက်လဲမာလာစစ်တပ်မဟာလာစစ်တပ်လည်းသွေးတောက်ပဲလေဒါပေမဲ့တရားဝင်လူတက်လိုင်စင်ကိုမင်းအောင်လှိုင်ကိုယ်တိုင်ထုတ်ပေးလိုက်တာပြည်သူအားလုံးကိုလူမျိုးတုံးတက်ဖြတ်မှုရာဇဝတ်မှုကြီးထက်ကျူးတော်လာပါပဲဒီသွေးတောက်အဖွဲ့ရဲ့အပြစ်မဲ့ပြည်သူများကိုတက်ဖြတ်နေသည်များအပေါ်မင်းအောင်လှိုင်တာဝန်ခံရပါမယ်သူတို့ရဲ့လောက်ရက်တွေကိုအန်ယူဂျီအစိုးရအနေနဲ့လည်းစနစ်တကျမှတ်တမ်းများပြုစုပြီးနိုင်ငံတကာရာဇဝတ်ခုံရုံးကိုပေးပို့နေကြပြီဆိုတော့မဟာလာအတွက်တနေ့ထက်တနေ့နိုင်ငံတကာကြိုးစင်နေပုံနီးလာပါတယ်နိုင်ငံတကာကကြိုးမိတ်မပေးသေးပေမဲ့မိမိတို့မြန်မာပြည်သူတွေကတော့မင်းအောင်လှိုင်ကိုကြိုးမိတ်ပေးထားခဲ့တာကြာပါပြီပေးကြတာကတော့နိုင်ငံတကာခုံရုံးမှာပဲဖြစ်ဖြစ်ပြည်သူခုံရုံးမှာပဲဖြစ်ဖြစ်ပြည်သူကိုလူမျိုးတို့တက်ပြတ်မှုရာဇဝတ်မှုကြီးအတွက်ကျိုးစင်နဲ့ပိုနီးလာတော့သွေးတောက်ခေါင်းဆောင်ဟာမင်းအောင်လှိုင်ပဲဖြစ်ပါတယ်လို့ပြောလိုက်ပါစေအရေးတော်ကိုအောင်းနေပါပြီတခင်PPTV ကမြန်မာတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရပြင်တော်လိုင်းတို့တစ်သက်တအားဖုန်းကူကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။Yeah, man.